လေယာမြေဧက900သိန်းယူခံခဲ့ရတဲ့ဒဂုံစိတ်ကမ်းမြို့နယ်ထဲမှာလေသမားတွေကိုလာမဲ့မိုးရွာဒီမှာစပားမဆိုင်ဖို့အိုးအိမ်ဦးစီးဌာနကညွှန်ကြားခဲ့တယ်လို့ဒေသခံလေသမားတွေက January 29ရက်နေ့မှာထုတ်ဖော်ပြောဆိုလိုက်ပါတယ်။ဒဂုံစိတ်ကမ်းမြို့နယ်ကြီးစုကျေးရွာအတွင်းကလေယာမြေ918ဧကကိုအိုးအိမ်ဦးစီးဌာနက1996ခရဲကသိမ်းယူခဲ့ပြီးစက်မှုစုံဖော်ဆောင်ခဲ့ပါတယ်။ကျွန်တော်ကိုယ်တိုင်လိုက်ပြီးတော့မှာလေသမားတွေမြေးတယ်။လေသမားတွေရဲ့ပိုင်ဆိုင်တဲ့ဥစ္စာတွေမြေးတယ်။မြေးတဲ့အခါမှာပေါင်းလိုက်တဲ့အခါမှာ918ဧကရှိပါတယ်။လေယာမြေနဲ့ပတ်သက်လို့လေသမားကိုတရားဝင် notice စာပေးပြီးတော့မှတင်ဖိလိုက်ခြင်းနဲ့မရှိပါဘူး။ဒီနေရာတော့ဘနဲ့ဧကတော့ဘလို့တင်လိုက်ပါပြီဆိုတဲ့အကြောင်းအရာထုတ်ပြန်ကြေညာချက်တွေကိုလည်းမထွက်ပေါ်ခဲ့ပါဘူး။ area အဝင်းဝိုင်းတွေကိုလည်းတတ်မှတ်ထားခြင်းမရှိခဲ့ပါဘူး။တင်ခံရတဲ့လင်းမြေတွေပေါ်မှာတိစားကပေးပြီးဆက်လက်စိုက်ပျိုးနေခဲ့ပြီးမယ်။အခုတော့လဲမစိုက်ဖို့ပါ။ဒီဇင်ဘာလအတွင်းမှာနှုတ်နဲ့ညွှန်ကြားခဲ့တယ်လို့ဆိုပါတယ်။ပြည်သူ့လွှတ်တော်လေယာမြေသိမ်းယူမှုစုံစမ်းရေးကော်မတီကဒဂုံစိတ်ကမ်းမြို့နယ်တွေကိုကွင်းစင်းစစ်ဆေးခဲ့တော့ကကုမ္ပဏီတွေကသိမ်းယူထားတဲ့လင်းမြေတွေကိုသာတိုင်းထွာခဲ့ပြီးမယ်။အိုးအိမ်ဦးစီးဌာနကတင်ယူထားတဲ့လေတွေကိုကွင်းစင်တိုင်းထွာမှုတွေမလုပ်ခဲ့ဘူးလို့ဆိုပါတယ်။ဒီအပိုင်းကိုပဲကျွန်တော်ကွက်ကွက်ကွင်းကွင်းကျွန်တော်တဲ့ဖြစ်စေခြင်းတယ်။ဘာသာဒီတယောက်လာလိုက်ဒီတိုင်သွားချက်လိုက်ဒီအောက်ခြေမှာဒီလူတို့ချင်းချင်းပဲဖြစ်နေမှာကျွန်တော်နိုင်ငံတော်ကိုသွားထိမှာမဟုတ်ဘူး။နိုင်ငံတော်ကဒီပြဿနာကိုလည်းသူတို့သိမှာမဟုတ်ဘူး။ဒီမို့ဆိုရင်တော့ခဏတိုင်းတာဝါတဲ့အပိုင်းနေရဒီကုမ္ပဏီနဲ့ပတ်သက်နေတဲ့လေယာမြေတွေဖြစ်နေတယ်။မှန်ပါတယ်မှန်ပါတယ်။ဒါကျွန်တော်ဒီအိုးအိမ်အကွက်တွေကလုံးဝခြံထားခဲ့မှန်ပါတယ်။ဟုတ်လဲမှန်ပါ။အဲ့ရလေးကိုတော့ကျွန်တော်နည်းနည်းလေးစဉ်းစားပြီးလုပ်ပေးသေးတယ်။ဒဂုံစိတ်ကမ်းမြို့နယ်နဲ့တောင်ဒဂုံအတွင်းကကြည်စုအရှိ၊ကြည်စုအနောက်၊တရက်ပင်ချောင်း၊ရွာသစ်ကလေး၊ညောင်ပင်ရွာအစရှိတဲ့ရွာတွေကလေမြေအေက4000ကျော်ကို Mass မြန်မာ၊ Good Brother အေရင်၊ဝန်းရံခ၊ရွှေနဂါမင်း၊ရွှေတောင်အမျိုးသားကြီးပွားတိုးတက်ရေးညရွှေဝါပင်လယ်ကိုးသွယ်အပါအဝင်ကုမ္ပဏီ73ခုက2008ခုနှစ်မှာတင်ယူခဲ့ပါတယ်။တဧကကိုကြက်ငွေ2000ပေးပြီးဖိအားပေးပြီးတင်ယူခဲ့တာဖြစ်ပြီးပြီးခဲ့တဲ့နှစ်စိုက်ပျိုးရေးရာသီကာလမှာလည်းလေသမားတွေနဲ့ထိတ်တိုက်ရင်ဆိုင်မှုတွေအကြိမ်ကြိမ်ဖြစ်ပေါ်ခဲ့ပါတယ်။တင်1000ပေးတဲ့ကျွန်တော်မြို့ပေါ်မတက်ဘူး။တိတ်တရာတော့တန်လဲအဲ့ဒါပဲနေမယ်။50တန်လဲနေမယ်ကျွန်တော်က။အဲဒီမှာဘာမှမလုပ်တော့ဘူးပြ။ကျွန်တော်တို့ရွှေနဲ့လည်းကုလူသားမထမ်းနိုင်ဘူး။အလိုလည်းမလွတ်နိုင်တော့ဘူး။ဟုတ်တယ်မှာကျွန်တော်သားသမီးတွေလည်းဘယ်လိုမှမထိုင်နိုင်ဘူးဟုတ်လားဒီရဲအောင်မှာဘယ်မှမထိုင်နိုင်တော့အဲ့တော့သားဆက်မီဆက်ကျွန်တော်လည်းပဲလုပ်ထားတယ်ဒီပဲလုပ်ကင်ထားနာပါဗျာကျွန်တော်ကလည်းသမားသားသမီးဆက်ကြတယ်လည်းလုပ်ရကျွန်တော်သားသမီးရဲ့သားဆက်မီဆက်ပဲကျွန်တော်လည်းပဲလုပ်ထားခြင်းတယ်ကိုယ်လည်းပဲကိုပြန်လုပ်ခြင်းတယ်ကိုယ်လည်းပဲကိုပြန်လုပ်ခြင်းတယ်